မင်္ဂလာပါရှင်ပြည်နယ်လေးခုနဲ့တိုင်းဒေသကြီးလေးခုမြို့နယ်38မြို့နယ်မှာစစ်ကောက်စီကစစ်အုပ်ချုပ်ရေးမာရှယ်လော့အမိန့်ထုတ်ပြန်လိုက်ပါတယ်ရခိုင်ကစစ်ရှောင်းတွေအတွက်စားနပ်ရိက္ခာထောက်ပံ့နေတာကို ICRC အဖွဲ့ကရပ်တန့်လိုက်တဲ့နေရာတွေမှာ WFE ကမ္ဘာစားနပ်ရိက္ခာအဖွဲ့ကတာဝန်ယူပေးသွားမယ်လို့ဆိုပါတယ်ကချင်ပြည်နယ်မြောက်ဖျားပိုင်းဘူတောင်ဒေသမှာစေဖက်ဝင်ရှိပီဒီပင်တွေတနစ်ထက်တနည်းပိုရှားလာနေပါတယ်တပ်ဖွဲ့တွေပြင်းထန်နေပြီးစစ်ကောင်စီတပ်တွေအထိခိုက်အကြဆုံးများတဲ့တိုင်းရင်းသားပြည်နယ်၄ပြည်နယ်နဲ့တိုင်းဒေသကြီး၄ခုအတွင်းမှာရှိတဲ့မြို့နယ်38မြို့နယ်ကိုစစ်အုပ်ချုပ်ရေးမာရှယ်လော့အမိန့်ထုတ်ပြန်ကြေညာလိုက်ပါတယ်အခုစစ်ကောင်စီကစစ်အုပ်ချုပ်ရေးကြီးညာလိုက်တဲ့ခရင်နီ၊ကရင်၊မွန်၊ချင်းပြည်နယ်နဲ့စကိုင်း၊မကွေး၊ပဲခူး၊တနင်္သာရီတိုင်းတို့ဟာပြည်ထောင်ကာကွယ်ရေးတပ်တွေ၊ဒေသခံတိုင်းရင်းသားတော်လှန်ရေးတပ်တွေအားကောင်းပြီးစစ်ကောင်စီကိုအပြင်းထန်ခုခံတိုက်ခိုက်နေတဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေဖြစ်ပါတယ်မွန်ပြည်နယ်ရေးမြို့နယ်ကရင်ပြည်နယ်ကြိုင်းစစ်ကြီးမြို့နယ်နဲ့ကော့ကရိတ်မြို့နယ်တွေအပြင်ကီနီပြည်နယ်ထဲမှာတော့ဒီမော့ဆူဖရူဆူပေါ်လခဲရှားတော့နဲ့ချင်းပြည်နယ်မှာတော့ဟာခါဖလန်းထန်တလန်မတူပီကံပလက်ဒီတိန်တွန်းဆယ်မြို့နယ်တွေပါဝင်ပါတယ်စကတိုင်းထဲမှာတော့အင်းတော်ဗမောက်ကော်လင်းပင်လေဘူးမြောင်စားလင်းကြီးပလင်းရင်းမပင်ခင်ဦးတန့်စဲရီဦးမြို့နယ်တွေနဲ့မကွေးတိုင်းထဲမှာတော့ကန့်ကောထီလင်းစောပေါက်နဲ့မြိုင်းမြို့နယ်တို့ကိုလည်းစစ်အုပ်ချုပ်ရေးကြီးညာထားပါတယ်မကွေးတိုင်းထဲမှာတော့ထန်တပင်အုတ်ဖိုနှစ်တလင်းပေါက်တဲပေါက်ခေါင်းနဲ့တနင်္သာရီတိုင်းမှာတော့တနင်္သာရီနဲ့ပလောမြို့နယ်တွေကိုစစ်အုပ်ချုပ်ရေးအမိန့်ထုတ်ပြန်လိုက်တာပါဖေဖော်ဝါရီလ၂ရက်နေ့ကထုတ်ပြန်ချက်အရလုံခြုံရေးဥပဒေစိုးမိုးရေးနဲ့နယ်မြေအေးချမ်းတာယာရေးတို့ကိုထိရောက်စွာဆောင်ရွက်နိုင်ဖို့အတွက်အနောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တောင်ပိုင်းတိုင်းစစ်ဌာနချုပ်အရှိတောင်တိုင်းစစ်ဌာနချုပ်နဲ့ဒေသကုကံမှုစစ်ဌာနချုပ်လွိုက်ကိုကံယူတန်းဒေသတိုင်းစစ်ဌာနချုပ်တွေကစစ်အုပ်ချုပ်ရေးအာဏာကိုကျင့်တုံးဖို့ဆိုပြီးပုံမှန်၄တက်ကိုအရအနှင်းလိုက်တယ်လို့ဖော်ပြထားပါတယ်စစ်အုပ်ချုပ်ရေးကြီးညာလိုက်တဲ့ဒေတာတွေမှာရှိတဲ့တိုင်းမှုတွေအနေနဲ့အချိန်နဲ့တပြင်းကြီးပြောင်းလဲဖြစ်ပေါ်နေတဲ့အခြေအနေတွေအပေါ်မူတည်ပြီးမိမိကိုယ်တိုင်ဒါမှမဟုတ်စစ်နယ်မြေမှုတွေကိုတာဝန်လွှဲပေးပြီးစစ်အုပ်ချုပ်ရေးကိုကျင့်တုံးနိုင်တယ်လို့လည်းဖော်ပြထားပါတယ်။ရခိုင်ကစစ်ပေးဆောင်တွေအတွက်စာနယ်ရိက္ခာထောက်ပံ့ပေးနေတာကို ICRC အဖွဲ့ကရပ်တန့်လိုက်တဲ့နေရာကို WFP ကတာဝန်ယူထောက်ပံ့ပေးသွားမယ်လို့ဆိုပါတယ်။အပီပီဆိုင်ရာချက်ချင်းနေကော်မတီ ICRC ကရခိုင်စစ်ပေးရှောင်း IGP တွေကိုစားနပ်ရိက္ခာထောက်ပံ့မှုတွေရပ်တန့်လိုက်ပါတယ်။အဲ့ဒီနေရာတွေကိုကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ကတာဝန်လွှဲပြောင်းယူပြီးဆက်လက်ကူညီထောက်ပံ့ပေးသွားမယ်လို့သိရပါတယ်။မြောက်ဦးမြို့နယ်အတွင်းအပီပီဆိုင်ရာချက်ချင်းနေကော်မတီ ICRC ကနေတာဝန်ယူပြီးစားနပ်ရိက္ခာထောက်ပံ့နေတဲ့တိန်ညိုမြတောင်စင်ဘောကိုင်းမြို့တက်ရွှေတီဆောင်စခန်းစတဲ့စပေးရှောင်းစခန်း၅ခုကိုပြီးခဲ့တဲ့ဇန်နဝါရီလအတွင်းမှာစားနပ်ရိက္ခာတွေကိုနှောက်ဆုံထားပြီးထောက်ပံ့ပေးထားတယ်လို့သိရပါတယ်။ရခိုင်ကစပေးရှောင်းတွေကိုအပီပီဆိုင်ရာချက်ချင်းနီကော်မတီ ICRC အဖွဲ့ရဲ့ထောက်ပံ့မှုအားလုံးကိုရက်ဆိုင်ခဲ့တာမဟုတ်ပဲစားနပ်ရိက္ခာတစ်ခုတည်းကိုဒါရက်ဆိုင်ပြီးဖေဖော်ဝါရီလအတွင်းမှာဒါ WFP ကစားနပ်ရိက္ခာကိုတာဝန်ယူထောက်ပံ့ပေးတော့မှာဖြစ်တယ်လို့တိန်ညိုစစ်ပေးဆောင်စခန်းပြန်ကြားရေးတာဝန်ခံဦးဦးစိုးနိုင်ကပြောပါရယ်အပီပီဆိုင်ရာချက်ချင်းဒီကော်မတီ ICRC ဟာစားနပ်ရိက္ခာအပါဝင်နေထိုင်စရာအဆောက်အဦးနဲ့ကျန်းမာရေးကိစ္စရပ်တွေကိုပါကူညီထောက်ပံ့ပေးနေတဲ့အဖွဲ့တစ်ခုဖြစ်တယ်လို့သိရပါရယ်ဒီထောက်ပံ့မှုတွေအထက်ကစားနပ်ရိက္ခာဖြစ်တဲ့ဆန်စီစာမိဖို့ကြောင့်တုံးပစ္စည်းတွေကိုဒါရပ်တန့်လိုက်တာဖြစ်ပြီးကြံတဲ့ထောက်ပံ့မှုတွေကိုဆက်လက်လှုပ်ဆောင်သွားမယ်တဘောမျိုးပြောဆိုခဲ့တယ်လို့ဆိုပါရယ်ဒီတင်းကိုနိုင်ငံခြားတဲ့တင်းဌာနကပေးပို့ထားတာဖြစ်ပါတယ်ကင်းနီပြည်ဒီမော့ဆိုမြို့နယ်အရှိဖက်ချံကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တို့ဇန်နဝါရီလ22ရက်နေ့ကစပြီးတိုက်ပွဲပြင်းထန်နေပြီးစစ်ရှောင်းစခန်းအတွင်းလက်နက်ကြီးတွေကြားရောက်ပောက်ကွဲတာကြောင့် ITB စစ်ရှောင်းစခန်း3ခုထပ်မံပြောင်းရွှေ့ကြရပါတယ်ဇန်နဝါရီလ23ရက်နေ့လောက်ကစတင်ရွှေ့ပြောင်းကြတာဖြစ်ပြီးကျောင်းသားကျောင်းသူအပါအဝင်လူဦးရေ1000ကျော်ရှိနေပြီးစာနယ်ရိက္ခာအခက်အခဲတွေနဲ့ကြုံတွေ့နေကြရတယ်လို့ဆိုပါတယ်ကင်းနီပြည်ဒီမော့ဆိုမြို့နယ်စံပြ6မိုင်အုပ်စုအတွင်းမှာ2022ခုနှစ်တိုက်ပွဲစဖြစ်ကတည်းက
စစ်ဆောင်စခန်းမှာနနစ်နှီးပါတိမ်းရှောင်နေကြရတာဖြစ်ပြီးအခု2023ဇန်နဝါရီလ23ရက်နေ့လောက်မှာဒုတိယအကြိမ်စခန်းတစ်ခုလုံးထပ်မံပြောင်းရွှေ့ခဲ့ကြရတာဖြစ်ပါတယ်။လူဦးရေတထောင်ကျော်ရှိတဲ့ IDP စခန်းတစ်ခုဟာတနေရာသေးကိုပဲထပ်မံပြောင်းရွှေ့ကြတာမဟုတ်ပဲတနေရာစီလူစုခွဲတိမ်းရှောင်ကြရတယ်လို့သိရပါတယ်။စနဝိုင်လာနောက်ဆုံးအပတ်အတွက် IDP စခန်းတုံးခုအပါဝင်ဒီမိုးစုမြို့နယ်အရှိဖတ်ချန်းကကြေးပြပေါင်း၁၁ရွာကလည်းထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပြီးလူဦးရေ3500ဝန်းကျင်ရှိတယ်လို့ကရင်နီလူအခွင့်ရေးအဖွဲ့ထံကနေသိရပါတယ်။အခုနောက်ပိုင်းမှာလူတစ်တွေရောက်လာပြီးတဲ့နောက်ရေရှားပမှုကိုလည်းကြုံတွေ့နေကြရပါတယ်။ဒီသတင်းကိုတော့ကနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်အတွင်းငင်းချင်ရတမကတနိုင်ကံလုံးငင်းချင်ရအတွက်လို့ဆိုပြီးစစ်ကောင်စီဘက်ကအမျိုးသားစီလုံးညီညွတ်ရင်းနဲ့ငင်းချင်ရဖော်ဆောင်ရေးဒုဗိုလ်ချုပ်ကြီးရာပြည့်ဦးဆောင်တဲ့အဖွဲ့နဲ့ RCSS SSC ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွတ်စတို့နေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။စနဝိုင်းလ26ရက်နေ့အထိဆွေးနွေးကြရမှာငင်းချင်ရအတွက်တမကပဲဖွဲ့တဲ့အရေးတွေကိုပိုင်ပြတန်းခွင့်တွေနဲ့နေမြေဖွံ့ဖြိုးတိုးတက်ရေးအတွက်ပါဆွေးနွေးခဲ့တယ်လို့RCSSSSA ပြောခွင့်ရဘုံမူကြီးဦးမခືကပြောပါရယ်စစ်ကောင်စီနဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSSSSA တို့ဆွေးနွေးပွဲကိုဇန်နဝါရီလ24ရက်နေ့ကနေ26ရက်နေ့အထိ3ရက်တာဆွေးနွေးတွားခဲ့တယ်လို့သိရပါရယ်အဲ့ဒီဆွေးနွေးမှုမှာဗိုလ်ချုပ်ကြီးရွတ်စစ်နဲ့အတူ RCSS ကိုယ်စားလှယ်အဖွဲ့တွေအဖြစ်ဗဟုအလုံးမှုဆောင်ကော်မတီဝင်တွေဖြစ်တဲ့ဘုံမူကြီးဆောင်းဟန်ဒုဗိုလ်မူကြီးဦးမခືဗဟုဥဆောင်ကော်မတီဝင်တွေဖြစ်တဲ့ဗိုလ်မှူးနမမိုးစောဗိုလ်မှူးနတ်ဆန်ဖောင်တို့နဲ့အထောက်အကူပြုတွေပါဝင်ပြီးစစ်ကောင်စီဘက်ကတော့ဒုဗိုလ်ချုပ်ကြီးရာပြည့်ဥဆောင်တဲ့အဖွဲ့ဝင်၄ယောက်ပါဝင်ခဲ့တယ်လို့သိရပါတယ်။ဒီတဲ့တင်ကိုရှမ်းတန်တော်စင်တည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကစစ်ရှောင်တွေကိုနေရပြန်ကြဖို့စစ်ကောင်စီကဖိအားပေးပြောဆိုလာတာကြောင့်စစ်ရှောင်တွေအခက်တွေ့နေကြပါတယ်ဒီအကြောင်းကိုကိုစိုးပွေးကတင်ဆက်ပေးထားပါတယ်နမတူကုတ်ခိုင်ကြောက်မဲမန်တုံနမ်ခမ်းစတဲ့ရှမ်းပြည်နယ်မြောက်ပိုင်းကမြို့တွေမှာတော့နေ့နဲ့ချီကြပြီးနေရစုခွာစစ်ပေးရှောင်လာသူတွေရှိနေတာပါအခုကမိမိမူရင်းဒေသမှာလည်းရင်းချမ်းမှုဆိုတော့ရှိတော့မရှိဘူးပေါ့ဒီမှာတမန်အခုကဒီနိုင်ငံတော်အစိုးရကနေလေတခါကိုပိတ်ကိန်းတော့မယ်အဲမိမိနေရက်ကိုပြန်လို့ရပြီဆိုတာမျိုးပေါ့တို့လည်းအမျိုးဖြည့်အားပေးတာမျိုးလည်းရှိတယ်ပေါ့နမ်တူမျိုးကကချင်စစ်ဘေးရှောင်စခန်းမှာစစ်ဘေးရှောင်နေနေရက်ပြန်ဖို့အဆင်မပြေသေးပဲအခုလိုပြန်ခိုင်းနေတဲ့အတွက်2023ခုနှစ်ထဲမှာနေရပြန်ရမယ့်အခြေအနေမျိုးတွေရှိနေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။2012ခုနှစ်ဒီဇင်ဘာလကတည်းကကုတ်ခိုင်မှာလာရောက်စစ်ဘေးရှောင်လာတဲ့ဦးနှောင်လက်ကလည်းသူတို့ရဲ့နေရရင်းရွာကိုပြန်ဖို့ကမဖြစ်နိုင်သေးဘူးလို့ပြောပါတယ်။တို့တို့ဘက်မှာတော့မြို့ကနေတမတော်တွေရောက်လာပြီးဘယ်လိုစစ်ပွဲတွေဖြစ်လဲပြန်လို့မရှိတဲ့အခြေအနေကမှာဆက်နေနေကိုရအခြေအနေကိုရှုပ်ကြည့်ကြတော့အများပဲကတော့တခြားနေရာမှာကြီးကြောင်းနေတဲ့ပုံစံကိုသင်စားလာကြတာပေါ့နော်။လက်ရှိစစ်ဘေးရှောင်တချို့နေနေကြတဲ့နေရာတွေဟာတသနာပိုင်နယ်မြေတွေဖြစ်နေတာကြောင့်ဆယ်စုနှစ်တခုကျော်လာတဲ့အခါရွှေ့ပြောင်းပေးရမယ့်အခြေအနေမျိုးတွေရှိနေတယ်လို့ကုတ်ခိုင်မျိုးကစစ်ဘေးရှောင်အမျိုးသမီးတယောက်ကပြောပါတယ်။ဟိုစစ်တက်တော့လုံခြုံပေမဲ့တို့တဲ့အငင်းန်းတို့နေရာဆိုမှတို့ကဟိုလွတ်လပ်နေလို့မရဘူးပေါ့ဖွင့်စင်းနေနေဆိုတော့အဲ့စီကြတော့တို့ကကျန်နေဆိုတဲ့ဟာတော့ငင်းတော့တို့ဟိုတင်ပြထားပါတယ်။ဒီတော့လည်းအဲ့လိုတင်ပြရင်းနဲ့ပဲအာနာပြန်တင်းသွားတဲ့ခမာကြီးရချက်တဲ့အားလုံးကပြန်ပြောင်းသွားတာပေါ့နော်။နေရက်ကိုပြန်သွားဖို့အတွက်တချို့စစ်ဘေးရှောင်တွေကမူရင်းရက်ရွာတွေမှာလုံခြုံရေးပိုင်းစိတ်မချရသေးဘူးလို့ဆိုကြပါတယ်။စစ်ဘေးရှောင်တချို့ကစစ်ကောင်စီကနေရက်ပြန်ချဖို့စစ်ဘေးရှောင်စခန်းတွေဖျက်သိမ်းဖို့ပိတ်သိမ်းဖို့ပြောလာတဲ့အတွက်တချို့ကတော့လက်ရှိနေနေတဲ့စစ်ဘေးရှောင်စခန်းကနေအပြင်မှာသွားပြီးငားနေတဲ့သူတွေတောင်ရှိလာနေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကစစ်ဘေးရှောင်စခန်းတွေဖျက်သိမ်းဖို့စစ်ကောင်စီကဖိအားပေးပြောဆိုလာတာတွေရှိတယ်လို့တချို့မှာတော့စာနာရိတ်ခါထောက်ပံ့တာတွေရှော့ချတာပေးနေတဲ့အကူအညီတွေမရတော့တာတွေအပြင်အလုပ်ထွက်လုပ်ချဖို့လည်းအလုပ်ကန်ရှားပါးတာတွေကြောင့်ခက်ခဲဖျက်သန်းနေရတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်မြန်မာနိုင်ငံမြောက်ဖျားပိုင်းဘူတောင်အောင်ရေခဲတောင်ဒေသမှာထွက်တဲ့စေဖက်ဝင်ရှိပတိပင်ကတနစ်ထက်တနစ်ပုံမူပြီးရှာပါသွားတယ်လို့ဒေသခံတွေကပြောပါတယ်။ဘာကြောင့်အခုလိုရှာပါသွားတယ်လဲဆိုတဲ့အကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်။2022ခုနှစ်ရှိပတိရှာချိန်မှာရှိပတိအရာနုံရောက်ခဲ့တဲ့အတွက်အခုနှစ်ရှိပတိရှာချိန်မှာ
Pomo Shabalamago, Shibli Shabure Longan at the Muan Jabuluni Tare, Tane Tayan Taru Pide, Ruang de Lisu Tayan Taruya, Soying Nitabare. Shibli Shari Luar, Amyaji, Domhobi, Ninibaro, Yajarabo, no. I got the Legasal of Shari. บ่เจ้าเลยรอบ่ติบ่จุญาติอยู่เจ้าเลยผิดเมอ่าว่าญาติอยู่ดูสู่ราก็ตะคัดเลยส่วนยิเกชื่อแม่เฉยมายิเกไม่ชื่อกูขึ้นเลยเป็นดอกยิเกกูญาติเนี่ยมาซะยันญาติหัวชีบดีกูเอามีจีบ่มาปุ๊กเดติกูยิเกอ่ะบ่เกียวกูขึ้นเลยโอเคพุ่งน่ะเอลูญาติอยู่ดูอ่ะเปียงนี่ชื่อเลย ปุจาวเดดากันสันลุรันเซ็งอ่ะเสร็จไปแล้วนอกตะคู่ก็ลูริยาชีบดีกูดัมปูจีละในคําว่ากอปยารูปอกปยารูอยู่พี่หัวชีบดีหมอกูดูไปไล่ตาน้องบอกหัวเมียกูสั่วไล่တော့อะแท้น้องนี่น้องนี่น้องเนี่ยด้วยย่อละดิพี่တော့ชาปุยได้ลูริซีกันไม่ชื่อโหลเลยผิดมั้ยบิกดาไล่တော့ย้อมปู่တော့ไม่ชื่อกูบิกดาละยะเลยတော့ไม่ชื่อกูปอเนาะ ပထောင်မြို့နယ်နောင်မွန်ပန်းတင်ဒေတာရှိရေကဲတောင်ဒေတာတွေမှာနစ်စင်ဒေတာခန့်တွေဟာနလတာအတွေ့ရိတ်ခါတွေကိုတေပူပြီးတွားရှာကြတာဖြစ်ပါတယ်။2023ခုနှစ်ရှိပတိထွက်ချိန်ကရှာပွေစုဆောင်ထားတာကိုအခုလက်ရှိမှာတပိတ်တာ3000ကျော်ဝန်းကျင်လောက်ရနေတယ်လို့ရှိပတိရှာတဲ့လုပ်ငန်းနဲ့အတက်မူဝန်ကြောင့်ပြုတ်လုနေတဲ့ပထောင်ဒေတာခန့်တွေဟာပြောပါတယ်။2023ခုနှစ်မှာတော့ တပိတ်တာကိုစက်သိန်း100ကျော်လောက်ပဲရရှိခဲ့ပေမဲ့2023ခုနှစ်မှာတော့တင်းတရာကျော်အထိစည်းမြင့်ချက်ကြွားတွေလို့ဆိုပါတယ်။ဂျပမဲ့လည်းရှိပတိအထွေနှုံရောကြွားတွေအတွက်ပိတ်တာလည်းရောင်းချနိုင်တဲ့အခြေအနေမျိုးတောင်မရှိတော့ဘူးလို့ပူဇော်ဒေတာခန့်တွေကပြောပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းနေကြပါစေရှင်။ Not a bad deal, Chima. Some of your Jushu Jabu Taito Yen, did the best thing, oh, Yana, when you were shin.